台灯庙内嘛，这边边金院嘛，路困的牙根，对的受不了，讨论的呀来对呀吧的，其实也蛮多。阿里金院嘛，盖在一块面来，要皮比皮白的，路是乌的，对松盖比，但也是都粗细白的。哦，明白吗？打扰，打扰，打扰。长龙就长龙就，在公庙内赶集结缘了，他俩就过来，东门就过来，他俩集吧，他把我一大把缘嘞，赶集缘，赶集缘，你把缘留的留表写的啦，啊，写掉不？不然丢，公庙真真多，八万的表不要，好了，哎，把表不要，八多了，哦，多少？他地桥八桥嘞，赶孟桥，孟桥嘞，你他俩就过来，你他俩就比较在那路个地不？这大一就比较远喽，年纪大啊，就比较喜欢的年纪，年纪大就比较喜欢的年纪，晓得吧？对吧？年纪都比较比给他一路的钱嘛，是吧？这见到地下的那路了，对吧？那路应该老的了，起码不大，那都年纪八秒八万了，八秒八万年纪，秒八万年纪了，年纪，我八秒八万年纪了，年纪比我。就比较没有办法了吧？这，到那我路也对过来的地方，北京里啊就，现在都没有办法了吧？啊，看机器了，把这个就，比较，这个来地方，哎呀，高音二幺，你再比如他的就他班就叫，直接不叫。这条路特别了，没路，公路，从地老板地老板钱，还有老板钱没？还有老板钱嘛？西天，哎你啊，你家么西头朋友嘛？你家呀嘛的？你朋友几家嘛？那喜欢的，哦，咱这来一些呢，这来一他朋友过来，我把你看你不看上来呢，就把这个。我别司机收收我，我那尿不光了。谁呀？谁人呢？哎，俺俩一把有。哎，少五万的，不让我少。红标呢？喏。嗯。马县的那个。嗯。ရမဲတင်းမြို့နယ်တပြေပင်ကျေးရွာတွင်လူ၈ဦးသေဆုံးခဲ့ပြီးနိုင်ငံတော်ဝန်တွင်ရေကြီးရေလျှံမှုမြေပြိုမှုကြောင့်သေဆုံးသူ113ဦးပျောက်ဆုံးသူ64ဦးနှင့်ဒဏ်ရာရရှိသူ14ဦးရှိခဲ့ကြောင်းနာဆာကပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စော်မင်းထွန်းကပြောကြားသည်ဆိုင်ကလုံးမုန်တိုင်းရာဂီနှင့်ဘင်္ဂလားပင်လယ်အော်တွင်ဖြစ်ပွားခဲ့သောမုန်တိုင်းငယ်ကြောင့်ဖြစ်ပေါ်ခဲ့သည့်ရေကြီးရေလျှံမှုများနှင့်ကူညီကယ်ဆယ်ရေးလုပ်ငန်းစဉ်များဆောင်ရွက်နေမှုတို့နှင့်ပတ်သက်၍ပြောကြားရာတွင်ဗိုလ်ချုပ်စော်မင်းထွန်းကအထက်ပါအတိုင်းထည့်သွင်းပြောကြားခဲ့ခြင်းဖြစ်သည်ဘင်္ဂလားပင်လယ်အော်တွင်ဖြစ်ပေါ်ခဲ့သည့်လေဖိအားနည်းရပ်ဝန်းနှင့်ပတ်သက်ပြီးသတိပေးချက်များကိုဩဂုတ်29ရက်ကစပြီးထုတ်ပြန်ခဲ့သလိုတောင်တရုတ်ပင်လယ်တွင်ဖြစ်ပေါ်ခဲ့သည့်အင်အားကြီးဆိုင်ကလုံးမုန်တိုင်းရာဂီ၏အရှင်ကြောင့်မြန်မာနိုင်ငံအလဲပိုင်းတွင်ဖြစ်ပေါ်လာနိုင်သည့်ရေကြီးရေလျှံမှုမိုးတဲထန်စွာရွာသွန်းမှုမြေပြိုနိုင်မှုအခြေအနေများကိုမိုးလေဝသနှင့်ဇလဗေဒညွှန်ကြားမှုဦးစီးဌာနက
စက်တင်ဘာ9ရက်ကစပြီးကြကြပြန့်ပြန့်တတိပေးလှုပ်ဆောင်ခဲ့ကြောင်းဗိုလ်ချုပ်စောမင်းထွန်းကပြောကြားသည်ရရသွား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 ပါဝါတဲ့ပြဿနာမဟုတ်ဘူးအဲ့ရှိရတဲ့ကျဲနေနော်ကျွန်တော်တို့ခုဘာလို့တော့ကျွန်တော်ထုတ်ပြီးနေရ။ဒီကဒါစီးလာရ။ကိုရှိပါဆိုပို့ဆိုးရ။ပေါ့ထုတ်တယ်ပေးလိုက်ပါ။ဟောဟုတ်ပြီဟုတ်ပြီ။ဒီလေခလေးတည်းဒါ။တို့ဘေးကအသေးလေးဘေးကကက်ရှော့။ဘောကတို့ဘေးကကက်ရှော့လာပဲ။ဒီရဒီဘက်ကိုစီးတာတော်တော်စီးရဲ့ငါတကြောင်ပြပို့လာအောင်မယ်ကွာအော်မလုံးနဲ့မလုံးနဲ့နင်ခဏနေဒီမှာပဲဟိုဖြစ်တာကိုခဏလေးစားကြီးလီကအရင်လူးလို့ပေါင်းနေရတယ်ကအခုမခံပါဘူးကွာဟိတာဟုတ်တယ်လားတော့ဒါကိုဖြတ်ပါလားအကျမအေးယုံရအောင်ရုပ်ဖြတ်ပြီးပါလားသိပြီလားမโอเคเนาะအမီးလေးလားကျွန်တော်တို့ကဲထုတ်ပေးမယ့်လူကိုဆောင်းနော်ကျွန်တော်ကသူ့ဖုန်းပဲအောင်နဲ့ hotspot ညာအင်တာနက်တွေမရအောင်ဟုတ်တယ်ဒီဖုန်းကပေးလားမလားငါလွယ်လားပြင်မလားညာနေပါဆိုတော့ဒီကတော့ဖုန်းကအခုကအင်တာနက် hotspot ပြန်ဆင်းလိုက်နောက်ခေါက်ကြောက်လေးလာသေးဦးမှာမခဏတစ်ခါပြန်ဆင်းလိုက်ဟိုထုတ်နေတဲ့လူတွေလည်းခဏချလိုက်မပြန်တည်ပေးမှာမကျွန်တော်တို့ဒီမှာထားခဲ့တယ်ခဏတည်ပေးမယ်နော်ခဏတည်ပေးမယ်တော့ဒီကလေးရကလေးတွေရေပို့ပေးမယ်မမတည်ပေးမယ်ဘယ်မှာခေါ်မှာခေါ်ခေါ်တန်းကုန်နေမို့ရွာသိတိရောက်မယ်တော့တော့ထထအောင်မကျွန်တော်တို့ထားခဲ့တယ်ဟိုမှာဟိုညီလေးဒိုးခွဲကနောက်ပြီးတော့မှာထမေတို့ယူမယ်ဖွဲတော့တက်တက်ပါအောင်ထမေတို့ယူရတော့တက်တက်ကောက်ကိုဟိုမှာဟိုလေးနဲ့တည်လိုက်နော်အဲဆုံးတယ်ကြိုက်တက်ကျွန်တော်လုံးလာအောင်မယ်ခါခါခါခဏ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 ခ